ရှမတဲ့ခရွင့်အခန်းကြီးစနစ်အပိုင်ငယ်30မှ32ငါဘက်၌မနေတော်သူသည်ငါရံဘက်ဖြစ်၏ငါနှင့်အတူမဆုမသိမ်းတော်သူသည်ကျဲဖြန့်တော်သူဖြစ်၏ထို့ကြောင့်ငါဆိုသည်ကားပြစ်မာသောအပြစ်ဖျားကိုကဲ့ရဲ့သောအပြစ်အမျိုးမျိုးတို့နှင့်လွတ်စေခြင်းအခွင့်ကိုလူတို့သည်ရနိုင်ကြ၏ဝိညာဉ်တော်ကိုကဲ့ရဲ့သောအပြစ်နှင့်လွတ်စေခြင်းအခွင့်ကိုလူတို့သည်မရနိုင်ကြလူသားကိုနှုတ်ဖြင့်ပြစ်မာတော်သူ၏အပြစ်ကိုလည်းလွတ်နိုင်၏တန်ရှင်သောဝိညာဉ်တော်ကိုနှုတ်ဖြင့်ပြစ်မာတော်သူ၏အပြစ်ကိုယခုဘဝနောက်ဘဝ၌မလွတ်နိုင်ဆုတောင်းကြပါစို့ချစ်ချင်းမေတ္တာနဲ့ပြည့်စုံသောထာဝရဘုရားကိုရောနာမတော်ကိုကိုးကွယ်ကြပါ၏ထာဝရဘုရားကိုရောဒီသားမတော်ကိုအကြံစီနှင့်ဖန်ဆင်းတော်မူ၍ယေရှုခရစ်တော်၏အသွေးတော်အားဖြင့်တန်ရှင်စေခဲ့သောကြောင့်ယေရှုတင်ပါတယ်သားမတော်သည်အပြစ်သားဖြစ်ပါれကိုရောဘုရားလောကမှာအသက်ရှင်တဲ့အခါအကြင်ကြင်ပြစ်မာမိတဲ့အပြစ်များတော်ဝန်ချပါ၏အထူးသဖြင့်တန်ရှင်တော်ဝင်တော်ဘုရားကိုစိတ်နာစေမိသောအပျော်အဆိုးအသက်ရှင်ခြင်းအပြုမှုခြင်းကြံအတွက်သားမတော်ဝန်ချတောင်းပန်ပါれဖဖျားခင်တန်ရှင်တော်ဝင်တော်ဖျားသားမတော်ကိုကိုရောဖျားမစွန့်ပစ်ပါနဲ့ကိုရောရဲ့နှုတ်ကပတ်စကားတော်အားဖြင့်သားမတော်ကိုနေ့စဉ်သွန်သင်၍တရားတော်လမ်းထဲသို့ဆွဲခေါ်ပေးဝဲမကြောင်းဆုတောင်းပါれကိုရောသခင်ယေရှုနာမ၌ဆက်ကပ်၍ဝန်ချတောင်းပန်ဆုတောင်းပါれဖဖျားခင်အာမင်